မင်္ဂလာပါရှင်ပရိပခဖြစ်ပွားတဲ့ဒေတာတွေမှာအမျိုးသမီးတွေအပေါ်အကျန်းဖတ်မှုနဲ့ပတ်သက်ပြီးထိရောက်စွာအရေးယူပေးဖို့အစိုးရကိုအရက်ဖတ်အဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ်ရခိုင်ပြည်နယ်မှာတော့အသက်ခံလိုက်ရတဲ့ဈေးဘာအုပ်ချုပ်ရေးမှုနဲ့အမျိုးသမီးတရားရုံးအတွက်တရားမျှတမှုကိုလိုချင်တယ်လို့ပြည်သားစုဝင်တွေကပြောပါတယ် အစိုးရတပ်နဲ့တအောင်တပ်ထီရန်တွေတို့ဒီဇင်ဘာလစံပိုင်းကရှမ်းပြည်မြောက်ပိုင်းမြို့နယ်တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်ရွာသူရွာသားတွေနေရွှန့်ကွာထွက်ပြေးသိမ်းရှောင်နေကြရပါတယ် ပရိပခဖြစ်ပွားတဲ့ဒေတာတွေမှာအမျိုးသမီးတွေပေါ်အကျန်းဖတ်မှုနဲ့ပတ်သက်ပြီးထိရောက်စွာအရေးယူပေးဖို့အစိုးရကိုအရက်ဖတ်အဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ် မြန်မာနိုင်ငံအတွင်းပြည်ပခဖြစ်ပွားတဲ့ဒေတာတွေမှာအမျိုးသမီးတွေအပေါ်လင်ပိုင်းဆိုင်ရာအကျန်းဖတ်မှုနဲ့ပတ်သက်ပြီးထိရောက်စွာအရေးယူပေးဖို့နဲ့အစိုးရအနေနဲ့တည်တံ့ရန်ပုံငွေထားရှိပြီးကုညီထောက်ပံ့မှုတွေပြုလုပ်ပေးဖို့အရက်ဖတ်အဖွဲ့အစည်းတွေကတောင်းဆိုခဲ့ကြပါတယ်။အားဒီအကျန်းအာပြည်သူတွေဘလို့မျိုးအခွင့်အရေးတွေချိုးဖောက်ခဲ့ပါလဲ။ပြည်ပခဖြစ်ပါနေတဲ့အကျန်းအာ
ရှင်ပြရတယ်ကောအစင်တင်နေပါရဲ့လို့ဟာပြိပခါဖြစ်သွားတဲ့အချိန်မှာအလိမ်းပိုင်းဆိုင်ရာအကြံဖက်မှာတော့အာမြင်ပြိပခါဖြစ်တဲ့ပုံစံနဲ့မတူဝင်မဲ့တူညီတာတစ်ခုဟာအမျိုးသမီးများကိုစစ်လက်နက်ပဲအတုံးပြပြီးတော့အုပ်စုလိုက်မတင်းကျက်ဒါဒီဘယ်တိုင်းနာလို့မျိုးဘယ်နေရာမှာမဆိုဖြစ်အဲ့တော့ဒီဟာကိုရက်တက်မြင်ပါအရှင်ဟိုတောင်းဆိုပြီးပါလို့ရဲ လက်ရှိမြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းရင်းသားဒေသတို့မှာပြည်ပခန့်တွေဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူတွေဟာတိုးတိုးရဲ့ဒေသတွေမှာမနေရဲကြတဲ့အတွက်ပြည်တွင်းနေရဲစွန့်ခွာသူများစခန်းမှာလာရောက်ခုံလုံကြရတဲ့သူတွေအများပြားရှိတယ်လို့ပြပရနေရဲစွန့်ခွာသူများစခန်းမှာလည်းအများပြားရရှိနေပါတယ်အဆိုရဖက်ကဒုက္ခတဲ့စခန်းပိတ်တဲ့ရင်မဟာပြူဟာကို ပြီးခဲ့တဲ့အော်တိုဘာလမှာပြတ်တန်းလိုက်ပြီးဖြစ်တဲ့အတွက်ဒုက္ခတဲ့စခန်းပိတ်တဲ့ရင်မဟာပြူဟာကိုအကောင့်ထဲဖော်မယ်ဆိုရင်စခန်းတွင်ရှိဒုက္ခတဲ့တွင်နဲ့အမျိုးသမီးတွေရဲ့အတန်ကိုလည်းနားထောင်တင့်တယ်လို့ဒုက္ခတဲ့စခန်းကပြည်သူတွေအနေနဲ့တို့အတွက်လုံခြုံမှုရှိမှသာနေရပြန်မယ်လို့ဆိုကြပါတယ်အခုစခန်းပိတ်ပြီးရေးဆိုမှဒီ2019အော်တိုဘာလမှာရွှေခေတ်ရဲ့ဆိုတော့ဒီခေတ်ရ
ဒီကေဒီကအရက်ပြောလို့ဒီအစိတ်ချောင်မှာငြင်းရအောင်မဟုတ်ပါဘူးပေါ့အတက်အန်ဒီအကြောင်းအစိုးရင်လို့ကျမတို့ငြင်းရချင်းဖြစ်ပါတယ်ပေါ့တကယ်တကယ်ဒီစကမ်ပစ်တင်းရဲ့လုံသွားမယ်ဆိုရင်ကျမတို့ IDB ရအတန်ကိုရောတို့နားထောင်ရမယ်ပြန်မယ်ဆိုရင်ရောကျမတို့လုံချုံရဲ့လည်းမရှိဘူးငင်းချမ်းရဲ့လည်းဘာမှမငင်းတဲ့ကိုတက်စခန်းကြာထူးချဲ့နေတဲ့စစ်အာနဲ့ထူးချဲ့နေတဲ့စစ်ပွဲလည်းပုံမ
အမျိုးသမီးနဲ့ကလေးတူငယ်တွေအတွက်လုံခြုံမှုတွေရရှိဖို့ဒုက္ခတဲ့စခန်းတွေမှာရောက်ရှိနေတဲ့ပြည်သူတွေစာဝတ်နေရေးကျန်းမာရေးပညာရေးအတွက်အထောက်အပံ့တွေလိုအပ်လျက်ရှိပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကငြိမ်းချမ်းရေးအတွက်ဂျာမာဒန်တို့ရဲ့မဟာမိတ်အဖွဲ့ Aegean PPA ဦးဆောင်ပြီးဝမ်မန်ဖြစ်အန်စတူရီဂျီပူရန်တို့ကိုရန်ကုန်မြို့ကနိုဗိုတယ်ဟိုတယ်မှာကျင်းပခဲ့ရမှာ ပြည်내နဲ့တိုင်းဒေသကအဖွဲ့အစည်း30ကျော်ကကိုယ်စားလှယ်တရာကျော်တယောက်ခဲ့ကြပါတယ်။နီလော့ဖလေပွဲမှာနေရက်ဆုံခွာတူတွေဒုက္ခတွေတွေနေရက်ပြန်ရေးနဲ့ပြန်လည်နေရာချထားရေးဆိုင်ရာကိစ္စရက်တွေပြည်ပခတွင်လင်ပန်းဆိုင်ရာအကြံဖက်ခံရမှုအခြေအနေတွေနဲ့စင်ခေါ်မှုတွေစတဲ့အကြောင်းအရာတွေကိုအဓိကဆွေးနွေးခဲ့တာဖြစ်ပါတယ်။ဒီသတင်းကတော့မွန်တတင်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ ကစ္စမီနယ်မှာတော့လုံချုံမှုမရှိသေးတဲ့မြစ်ကြီးနားဗမော်လမ်းမပေါ်ကရှင်းနေကြောကြဆွန့်ခွာထားတဲ့ကစူးကြီးဝဖျားကြောင်းဝင်းမှာဒေတာခံတွေကပထမအကြိမ်တွားရောက်ရှင်းလင်းပြီးစုတောင်းပွဲပြုလုပ်ခဲ့ပါတယ်။ခစ်စမတ်နဲ့ဂျူဘလီပွဲကိုဒီဇင်ဘာလ9ရက်နေ့ဝိုင်းမော်မြို့နယ်ကစူးကြီးဝနှစ်ချင်းဖျားကြောင်းဝင်းထဲမှာတွားရောက်ကျင်းပခဲ့ခြင်းဖြစ်ပါတယ်။ စုတောင်းပွဲတွားရောက်ပြုလုပ်တဲ့ဆိုပေမဲ့လည်းတရွာလုံးကိုတွားရောက်ရှင်းလင်းခြင်းမဟုတ်ပဲဖျားကြောင်းဝင်းနဲ့တွားရလမ်းတလျှောက်တာရှင်းလင်းတာဖြစ်ပါတယ်။တရက်တာစစ်စဲအတွက်ကျေးရွာအနီးရှိတပ်မတော်တပ်စခန်းနဲ့
ကချင်လူလာရေတက်မတော့KNA နှစ်ဖက်တက်တို့ကိုခက်ခဲစွာညှိနှိုင်းခဲ့ရတယ်လို့စမားစုံနဲ့နှစ်ချင်းခွေရဲ့ဥက္ကဋ္ဌတိတ်ခါရောရဆရာနော်ဘောက်ကပြောပါရ ကစုံနှစ်ချင်းခွေရန်တီထောင်နဲ့နှစ်30ပြည့်မှတ်တိုင်စိုက်ထူတဲ့စုတောင်းပွဲနဲ့ကစ္စမတ်ပွဲကိုမြစ်ကြီးနားဝိုင်းမော်စစ်ပေးဆောင်ပြည်သူတွေနဲ့ဒေသခံပြည်သူတွေ900ခန့်လာရောက်ပါဝင်ခဲ့ကြပါတယ်။တဖက်မှာလည်းကချင်စစ်ပေးဆောင်တွေနေရပြန်နိုင်ရေးကိစ္စနဲ့ပတ်သက်ပြီးကချင်လူသားချင်းစာနာထောက်ထားမှုအဖွဲ့ KHCC ဥက္ကဋ္ဌဒေါက်တာခရမ်ဆမ်ဆုကပြောပါရယ်စစ်ရှောင်းရှင်းနှစ်ကျော်ကာလအတွင်းနမ်ဆန်ရဲ့အိမ်ထောင်စု96ရှစ်စုကနေရပြန်အခြေစိုက်နေပြီဖြစ်ပေမဲ့လုံခြုံလွတ်လပ်စွာလုတ်ကင်စားတောက်ခွင့်မရှိသေးဘူးလို့သိရပါရယ်ဒါအပြင်လွန်ခဲ့တဲ့နိုဝင်ဘာလ29ရက်နေ့မှာနမ်ဆန်ရဲ့ကြေးရွာအနီးတိုက်ပွဲဖြစ်ပွားခဲ့တာကြောင့်နေရပြန်စစ်ပေးဆောင်တွေထပ်မံထွက်ပြေးဖို့အထိဖြစ်ခ
ရတဲ့ကျေးရွာအချုပ်ရည်မှုနဲ့အမျိုးသမီးတယောက်တို့အတွက်တရားမျှတမှုကိုလိုချင်တယ်လို့မိသားစုဝင်တွေကပြောပါတယ်။တိဆုံတော်သူတွေဟာအသက်42နှစ်အရွယ်စိတ်တရကျေးရွာအချုပ်ရည်မှုဦးညံ့တိန်နဲ့ကလေး3ယောက်မိခင်အသက်39နှစ်အရွယ်တို့ဖြူဖြူဝင်းတို့ဖြစ်ပါတယ်။သူတို့တွေဟာဒီဇင်ဘာလ17ရက်နေ့ည7နာရီလောက်ကစိတ်တရကြီးရွာထက်တမတော်စစ်ကြောင်းတစ်ကြောင်းကဝင်ရောက်လာပြီးတဲ့နောက်အုတ်ချုပ်ရည်မှုဥညံတင်းရဲ့ဦးကောင်းဟာတနတ်တင်နဲ့ထူထောင်ခံခဲ့ရတဲ့အတွက်တည်ဆုံးခဲ့တာလို့မိသားစုဝင်တွေကပြောပါဗျ။နောက်ပြီးအိမ်နီးချင်းဖြစ်တဲ့ဒေါ်ဖြူဖြူဝင်းလည်းတနတ်ကြီးထိမှန်တည်ဆုံးသွားခဲ့တာလို့မိသားစုဝင်တွေကပြောပါဗျ။တရားမျှတမှုတွေလှုပ်စီချင်ပါတဲ့အစိုးရကိုသူတို့လှုပ်ခဲ့တာကိုသူတို့တွေအပြည့်ကျုံးလူသူတွေကိုတာဝန်ယူပြီးဖြေရှင်းပေးစီချင်တယ်စစ်တရကျေးရွာအချို့ရင်းမှုတို့တေဆုံးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးပြစ်မှုကျူးလွန်သူတွေကိုထိထိရရအရေးယူပေးဖို့မြင်းပြမျိုးနဲ့ရဲစခန်းနဲ့အပီပီဆိုင်ရာလူအခွင့်ရေးကော်မရှင်စီမိသားစုဝင်တွေကစာပေးဖို့တောင်းဆိုထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကပြောရေးဆိုခွင့်ရှိသူဘူမူကြီးဝင်းစော်ဦးနဲ့တမတော်တည်င်းမှန်ပြန်ကြားရေးအဖွဲ့ကဘူမူချုပ်ဇော်မင်းထွန်းတို့စီဒီဇင်ဘာလ14ရက်နေ့မွန်းတွဲချိန်အထိအကြိမ်ကြိမ်ဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူးဒီဇင်ဘာလ17ရက်နေ့ကတမတော်ကာကွယ်ရေးဦးစီးချုပ်ရုံးကထုတ်ပြန်ချက်ထဲမှာစစ်တရကျေးရွာနာမှာအေဒီည10နာရီလောက်ကနေမြင့်ရှင်းလင်းရေးလုပ်တဲ့တမတော်စစ်ကြောင်းတစ်ခုကိုကျေးရွာထဲကအိမ်တလုံးပေါ်ကနေလက်နက်တွေနဲ့စတင်ပစ်ခတ်ခဲ့တဲ့အတွက်ပြန်လည်ပစ်ခတ်ရတယ်လို့ဖော်ပြထားပါတယ်။ဒီတဲ့င်းကတော့နရင်ကြရာတဲ့င်းဌာနကပေးပို့ထားတာဖြစ်ပါတယ်။အစိုးရတက်နဲ့တအောင်တက် TNL တို့ဒီဇင်ဘာလစံပိုင်းကရှမ်းပြည်မြောက်ပိုင်းမြို့နယ်တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်ရွာတူရွာသားတွေနေရွှန့်ခွာထွက်ပြေးတင်းရှောင်နေကြရပါတယ်။ဒီဇင်ဘာလ17ရက်နေ့မှာအစိုးရတပ်နဲ့တအောင်တပ်တို့နမ်ဆန်မြို့နယ်ကရလန်းကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ရွာတူရွာသားတွေထွက်ပြေးတန်းဆောင်ပြီးရွာပြင်မှာပုံအောင်နေခဲ့ရပါတယ်။ကရလန်းကျေးရွာဟာနမ်ဆန်မြို့ရဲ့အနောက်တောင်ဘက်၃မိုင်ခန့်သာကွာဝေးပါတယ်။ဒီဇင်ဘာလ10ရက်နေ့မှာနှံခမ်းမြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အစိုးရတပ်ကကောင်းကက်ရွာ၊ဝတ်ဟန်ရဲရွာတွေဖက်မှတွားရလှုပ်ရှားတာကြောင့်တိုက်ပွဲဖြစ်ပွားတာလို့နှံခမ်းဒေသခံတွေကပြောပါတယ်။အစိုးရတပ်ကတအောင်တက်လှုပ်ရှားနေတဲ့နေမြေတွင်ကျူးကျော်ဝင်ရောက်လာတာကြောင့်တအောင်တက်ကကုကုကိုကာကွယ်တဲ့အနေနဲ့တိုက်ပွဲဖြစ်ပွားရတာလို့တအောင်တက်ရဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ6ရက်နေ့မှာအစိုးရတပ်နဲ့တအောင်တပ်တို့နှံခမ်းမြို့နယ်တွန့်ထွန်ကျေးရွာအုပ်စုနမ်ဆန်ရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။ဒဏ်ရာရရှိမှုတိုက်စုံးမှုတွေရှိပေမဲ့နှစ်ဖက်စလုံးထုတ်ပြန်ကြေညာတာမရှိပါဘူး။ဒါအပြင်ကြောက်မဲမြို့နယ်အတွင်းမှာလည်းနှစ်ဖက်တက်တိုးမိပြီးရင်ဆိုင်တိုက်ပွဲတွေမကြာခဏဖြစ်ပွားနေတာကြောင့်ပြည်သူတွေကြောက်မဲမြို့ပေါ်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။တအောင်တက် TNL နဲ့တိုက်ပွဲဖြစ်ပွားတဲ့အကြောင်းကိုတော့အစိုးရတပ်ဖက်ကထုတ်ပြန်ထားတာမရှိပါဘူးဒီတဲ့င်းကတော့ရှမ်းတန်တော်စစ်တရင်ဌာနကပေးပို့ထားတာဖြစ်ပါတယ် KNU ကရဲ့အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေတထုံခရိုင်မှာဒီနေ့မိုးစဘာဆိုင်ခင်အမြောက်အများပြည့်စုံမှုနဲ့ကြုံတွေ့ခဲ့ရတာကြောင့်စဘာထွက်လုံးကျဆင်းနေတယ်လို့တောင်သူတွေကပြောပါတယ်အဲ့ဒီဒါထဲမှာတောင်တူအများစုကမိုးစဘာကိုပဲအတိကစိုက်ပျိုးပြီးအခုနှစ်ရာတီဥတုအခြေအနေနဲ့ရေလုံလောက်စွာမရတာကြောင့်စဘာတွေပျက်စီးပြီးအတိမအောင်တာဖြစ်တယ်လို့လဲတောင်တူတွေကသုံးသပ်ပြောဆိုပါတယ်
Dilo sabake amyao mya pisi son show mu ne chong dwe yare ache ne go KNU taton khayan dwe patama son jain chong dwe bu la phit dilo son show mu ache ne ne patat bi ate se ti shi nai pho KNU taton khayan leya thana ga aidi ne myi re atwe sayin lai lan kaung yu mu re pilou ni de lo le ti ya ba de kin bi ne phan a myu ne a ba we myama sabat ji lo tin sa de iyawati tai dida ji atwe ga taung du re ma le di ne saba thwat no asamatan yoe ja de a che ni ne yin sai ni ya de lo ti ya ba de ဒါ့အပြင်ကရင်ပြည်နယ်မြောက်ပိုင်းရှိ KNU တောင်ကုန်ခရိုင်နဲ့ဖပွန်ခရိုင်ဘက်မှလည်းတောင်ရစပါးခင်းတွေကိုကျွတ်တွေဝင်ရောက်ကိုက်ဖြတ်ဖြစ်စီမှုကြောင့်စပါးအထွတ်နှုန်းအဆမတန်လျော့ကျလို့နောက်နေ့စားနပ်ရိက္ခာအတွက်စိုးရိမ်ရတဲ့အခြေအနေမှရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဒီသတင်းကကရင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မှာတော့တဘာဝတန်ရာဇာတွေကောက်ွယ်နိုင်မဲ့နီလန်တွေကိုမတာအဖွဲ့ကလေးချမြို့မှာတွားရောက်ဟောပြောရှင်းလင်းပြခဲ့ပါတယ်။ဟောပြောရှင်လင်းပွဲကိုဒီဇင်ဘာလ10ရက်နေ့လေးချမြို့ကြောင်းခမ်းကြောင်းတိုက်မှာပြုလုပ်ခဲ့ပါတယ်။တန်ဃာတော်နဲ့လေးချပြည်သူ200နီးပါးတက်ရောက်လေ့လာခဲ့ကြပါတယ်။ကြောင်းမီတွေအပါဝင်မြေပေါ်မြေအောက်တဘောဝတန်ဟာဇာတာတွေကိုကုမ္ပဏီတွေကလာရောက်သူဖော်ရင်ပြည်သူတွေဘလို့ကောက်ွယ်ရမယ်ဆိုတာရှင်းပြခဲ့ပါတယ်။လေးချမြို့ကြောင်းပေါင်ကြောင်းတိုက်ကအရှင်ကိုဒလာကဥပဒေအကြောင်းမတိနားမလဲတေးတဲ့ပြည်သူတွေလည်းသိရှိနားလည်လာတယ်။ဘေကိုတွားတိုင်ကြရမယ်ဆိုတာလဲတိလာတယ်လို့ရှမ်းတတော်စင်ကိုပြောပါရယ်။လေးချမျိုးနဲ့အတွင်းမှာကြောင်မူတွေတွင်6နေရာလောက်ရှိပြီးနာမန်ကျေးရွာအုပ်စုဝက်လေကျေးရွာအုပ်စုဟိုင်းဆိုင်ကျေးရွာအုပ်စုနဲ့ဝက်ရင်ကျေးရွာအုပ်စုထဲမှာတည်ရှိပါရယ်။အဲ့ဒီအထက်ကကြောင်မူတွေဒုဖော်မှုရဲ့တန်ကိုအစိုးဆုံးခန်းစားနေရတာကတော့နာမန်ကျေးရွာအုပ်စုနှမ်းလင်းရွာမှာဖြစ်ပါရယ်။ကျောင်းမီတွေတွင်ဟာရွာနဲ့ပေးရှိရတာကွာဝေးပြီးလွေချင်တကားကုမ္ပဏီကလာရောက်တူးဖော်နေတယ်လို့လဲချဒေသခံတွေကပြောပါတယ်။ဒီတည်င်းကတော့ရှမ်းတန်တော်စစ်တည်င်းဌာနကပြပို့ထားတာဖြစ်ပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်သားခွင့်ပြုပါရှင်။